သက်ညာအားလုံးပဲမင်္ဂလာပါရှင့် Star Channel ရဲ့မြန်မာ History အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ရဲ့မြန်မာ History အစီအစဉ်ကနေပြီးတော့နည်းနည်းလာတဲ့ဂမ်ဘီယာသမိုင်းအရဆိုရင်ရှိခဲ့တဲ့မိမရဲ့သခင်မတောင်တော်သမိုင်းအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်ခင်မှာဒီ Channel လေးကိုလည်း Subscribe လုပ်ထားပေးဖို့အားလုံးကိုမြတ်တမ်းအခမ်းကျင်းပါတယ်တနုလူမျိုးတွေရဲ့ကိုပိုင်အုပ်ချုပ်ခွင့်ရတဲ့ဒေသတစ်ခုဖြစ်တဲ့ရှမ်းပြည်တောင်ပိုင်းရွာငယ်မျိုးကိုရောက်ရင်သွားလေစရာနောက်တနေရာကတော့မေမေရဲ့သခင်မတောင်လို့ခေါ်တဲ့နမည်ဆန်းဆန်းတဲ့နေရာတစ်ခုပါပဲနမည်ကထူးခြားတယ်လို့တောင်ပေးပတ်ဝန်းကျင်ရှုခင်းနေဟာလေတကယ့်ကိုရင်သန့်ရှုမော့လှပစိမ့်ဆုပ်ပြီးတော့တောင်တော်တစ်ခုလုံးဟာလေစေရီပထိုးဖြူဖြူသေးသေးလေးတွေနဲ့ကြည့်ဟထူးဆန်းပြီးတော့မျက်စိပသာရဖြစ်ရပြီးစိတ်ကြည်နူးဖို့လည်းကောင်းလာပါတယ်မေမေရဲ့သခင်မတောင်ကိုဘလို့သွားရမလဲဆိုရင်မန္တလေးဟန်မြင့်မှုလမ်းခွဲကနေရွာငယ်မြို့ကိုတောင်တက်အလံအတိုင်းလာခဲ့ရကရွာငယ်မြို့ကိုရောက်လို့တောင်ကြီးရွာငယ်လမ်းမကြီးအတိုင်းနောက်ထပ် -10 နီးပါးလောက်ဆက်သွားခရင်တော့မြင်းကြတိုးဆိုတဲ့ရွာကလေးကိုရောက်ပါမယ်အဲဒီရွာကလေးကိုကျော်လိုက်ရင်မေမေရဲ့သခင်မတောင်ဆိုင်ဘုတ်ခက်ကြီးကြီးကိုညာဘက်မှာတွေ့မြင်ရမှာပါဆိုင်ဘုတ်ကနေဝင်လာခရင်မေမေရဲ့သခင်မတောင်ကိုလမ်းပြီးတော့မြင်နေရပါပြီတောင်ကြီးကနေလာရင်တော့လမ်းရဲ့ဘယ်ဘက်ချမ်းမှာဆိုင်းဖို့ရှိပါမယ်တောင်ကိုလည်းခဝေးဝေးကလေးကလမ်းမြင်တွေ့နေတာမို့အလွယ်တကူရှာလို့ရနိုင်ပါတယ်မိမိရဲ့သခင်မတောင်တော်တမိုင်းကျောင်းလေးကလည်းဝမ်းနဲ့ကြည်ခွဲစရာလေးပါရှေးဖီရင်ခစ်ကဒီနေရာဒီဒေသမှာအလုံးချုံးမလှပတဲ့နန်းဧကရီဆိုတဲ့မိမိပြိုလေးတူရှိခဲ့ပါတယ်အဲ့ဒီအမျိုးသမီးလေးကချုံးမလှပလွန်းလို့သူမရဲ့အလားကုန်တဲ့င်းကမင်းနေပြီးတော့အထီကိုပါရောက်ရှိသွားခဲ့ပါတယ်ဒီလိုမင်းနေပြီးတော့မှသူမအချောအလအကြောင်းနာမည်ကြီးလာတော့ရွှေလန်းရှင်ဘုရင်ကြီးကတော်ကောက်ဖို့လုပ်ပါတယ်တော်ကောက်မဲ့တဲ့ရင်ကိုနန်းဧကရီလေးကပြန်တိလိုက်ရတော့အင်မတန်မှရှုပ်ထွေးလိုက်နန်းရွှေနဲ့မှမနေလိုပါဘူးဘုရင်ရဲ့မိဖုရားလည်းမဖြစ်လိုဘူးဆိုပြီးရွာရဲကနေထွက်ပြေးပြီးတော့ဒီတောင်လေးမှာလာပုန်းနေခဲ့ပါတယ်ဒါပေမဲ့ဘုရင်ရဲ့နန်းရွှေအမတ်တွေကနန်းဧကရီလေးရှိရနေရကိုလိုက်လံရှာဖွေကြရင်ဒီနေရာလေးမှာပုံနေရဆိုတာတည်သွားကြပြီးတော့ဒီနေရာကိုလိုက်လာခဲ့ကြပါတယ်။အဲဒီလိုလိုက်လာတာကိုနန်းဧကရီလေးကလည်းတွေ့လိုက်ရတော့သူမဘလို့မှထွက်ပြေးလို့မလုပ်နိုင်တော့ဘူးဆိုတာသိလိုက်ရပါတယ်။ဒီတော့နန်းတော်လေးကိုမလိုက်လို့ဘူးအသက်သာအသေးခံလိုက်တော့မယ်လို့ဆုံးဖြတ်ပြီးတီတောင်ထိတ်ကနေတအောက်ကိုခုံချလိုက်ပြီးတော့ကိုကိုကိုအဆုံးစီရင်ခဲ့ပါတယ်။ဒီလိုနဲ့ရာဇဝင်ရဲ့ထုံးစံအတိုင်းတီတောင်ကိုစောင့်နေတခင်မဖြစ်လာရလို့ဆိုပါတယ်။ကိုမလုတ်ချင်တာကိုလုံးဝမလုတ်ပဲအသက်အသေးခံလိုက်လို့တေရတဲ့မိန်းကလေးရဲရင်တဲ့မိန်းကလေးဆိုပြီးတော့နန်းဧကရီကိုမိမရဲလို့ခေါ်ကြပြီးတော့တီတောင်ကိုလည်းမိမရဲသခင်မရဲ့တောင်မိမရဲတောင်လို့ခေါ်ကြရလို့တမန်ရဆိုရင်အရာကသိရှိရပါတယ်တောင်တော်တစ်ခုလုံးစေရီပထိုးလေးတွေနဲ့ထူးခြားလှပနေပြီးတော့တောင်ပေါ်ကနေမြင်ရတဲ့ရှုခွေးတွေကလည်းတကယ့်ကိုရင်သန့်ရှုမောစရာဖြစ်လို့နေပါတော့တယ်အခုတင်ဆက်ပေးခဲ့ရတာကတော့ Star Channel ရဲ့နည်းနည်းလားတဲ့ဂမ်ဘီယာသမိုင်းအရဆိုရင်ရှိခဲ့တဲ့မိမိရဲ့သခင်မတောင်တော်သမိုင်းအကြောင်းပဲဖြစ်ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။